ကတော့ထိုက်စားစရာတစ်မျိုးဖြစ်တဲ့ဖတ်ဖိချက်ပြမှာဖြစ်ပါတယ်။ညီမကကြက်ပောင်ကိုသုံးပြုထားပါတယ်ရှင်။ကြက်ပောင်ကိုဒီအရွယ်လေးတွေတုံပေးပါရှင်။ကြက်ပောင်နေရာမှာဝက်နံရိုးကိုလည်းသုံးပြုနိုင်ပါတယ်နော်။တကယ်လို့ဝက်နံရိုးကိုသုံးမယ်ဆိုရင်တော့ကြက်အောင်ထိပြုတ်ပြီးမှသုံးပြုရမှာဖြစ်ပါတယ်ရှင်။ဖဖိတ်ကိုလှုပ်တဲ့နေရာမှာဖဖိတ်အနှင်းထုတ်ကလည်းရေးကြီးပါတယ်နော်ဖဖိတ်အနှင်းကိုချက်မဲ့ချက်သားပေါ်မူတည်ပြီးတော့ချိန်ဆထည့်ရမှာဖြစ်ပါတယ်ရှင်ဖဖိတ်အနှင်းနဲ့တူစိမ့်စားငပိကိုထပ်စားရမှာဖြစ်ပါတယ်ရှင်ပြီးရင်တော့ထမ်းလျက်တကြားကိုလည်းထပ်ပေးရပါမယ်နော်ပြီးရင်ကြက်သားမို့အနှဲငယ်ထည့်ပါမယ်ပြီးရင်တော့အကုန်လုံးကိုနှံ့အောင်နဲ့စားလိုက်ပါနော်ဒါဆိုရင်တော့ညီမတို့အနှိမ့်ဆက်တာတဝက်ပြီးပါပြီနော်စီအနှဲငယ်ထည့်ပါမယ်ရှင်ပြီးရင်တော့စင်းထားတဲ့ကြက်သွန်ဖြူကိုထပ်သားရမှာဖြစ်ပါတယ်ကြက်သွန်ဖြူအနံ့မွေးလာရင်ကြက်သားကိုထပ်ပါမယ်ရှင်ဒီအတိုင်းလေးကြက်သားကြက်ရက်ထိကြော်ပေးပါနော်ကြက်သားစောင့်နေတော့မှအချောက်ရွက်နဲ့ငုတ်ကောင်းစိမ်းကိုခြေပေးရမှာဖြစ်ပါတယ်ဒီနေ့ထားလေးရပါမယ်နော်ကြက်သားကြက်စပြုတ်လာရင်ခရုစီအနှဲငယ်ထည့်ပါမယ်ရှင်ပြီးရင်တော့အစာအနှဲငယ်ထည့်ပါမယ်နော်ပါတယ်ဆိုရင်လည်းနည်းနည်းလေးပဲထည့်ပါတယ်ခုနကစထားတဲ့အစနှင့်ထဲကိုငန်းပြရည်နဲ့တံပရာသီးအနှဲငယ်ကိုထည့်ပေးရမှာဖြစ်ပါတယ်ငါပြရည်နဲ့တံပရာသီးကိုထပ်ချက်မဲ့ချိန်နီးမှစထည့်ရမှာဖြစ်ပါတယ်နော်ချက်သားနဲ့အဆက်နှင့်တေချာသမသွားပြီဆိုရင်ပဲသီးစိမ်အချောက်ရွက်နဲ့ငရုတ်ကောင်းကိုထည့်လို့ရပါပြီနော်
ကြားအနှဲငယ်ထပ်ထည့်ပေးပါကောင်းကောင်းစူပွားလာလို့ရှိရင်မင်းကိုရှိန်မြင့်ပြီးတော့သေချာလေးကြော်ပေးပါနော်ဒီအနေထားလောက်ဆိုလို့ရှိရင်တော့ရပါပြီရှင်အခုဆိုရင်တော့ဂျက်ပောင်ဖတ်ဖိလေးရပါပြီရှင်ထိုင်းနိုင်ငံအတွင်းမှာဖတ်ဖိတ်ကိုအမျိုးမျိုးပုံစံနဲ့ချက်ကြတယ်ဒါပေမဲ့မြန်မာတွေပါဇက်နဲ့ဆိုလို့ရှိရင်တော့ဒီပုံစံကစားလို့အဆင်ပြေဆုံးပေါ့နော်ညီမဆိုလို့ရှိရင်တော်တော်များများပုံစံတွေစားကြည့်ဖူးပါတယ်ဒါပေမဲ့ဒီပုံစံစားလို့ကောင်းဆုံးဖြစ်ပါတယ်နော်ချက်စားကြည့်ပါရှင်ဒီဖတ်ဖိတ်ကိုလုံးမဲ့ဆိုလို့ရှိရင်တတိတော့ထားရပါမယ်နံပါတ်1ကကြတော့ကြက်သားကိုကြက်အောင်အရင်ကြော်ရပါမယ်နော်နံပါတ်2ကကြတော့ငန်းပြရီကိုကြော်ခါနီးမှထပ်စားရမှာဖြစ်ပါတယ်နံပါတ်3ကကြတော့ပဲသီးစိမ်းကမကြက်တစ်ချက်လေးဖြစ်နေရပါမယ်နော်အရန်ပြော့သွားလို့ရှိရင်စောင့်မကောင်းပါဘူးရှင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်